အလုံးမင်္ဂလာပါ Lesson Programming နဲ့ကျေးဇူးလိုက်ပါတယ်ဒီဗီဒီယိုလေးမှာတော့ CRD Programming Basic ဖြစ်တဲ့ DC Programming Language ပေါ့နော်အော်တို့ကိုပြီးသွားပြီဆိုရင်ဆရာတော်တို့ကို join ချင်အောင်ပေါ့နော်ဘယ်လိုဆက်ပြီးတော့လေ့ကျင့်ရမလဲဒါကိုယ့်ရဲ့ skill ကိုပေါ့နော်ဘယ်လိုထပ်ပြီးတော့ဖြည့်ရမလဲအဲ problem solving skill လေးတွေကိုပေါ့နော်အဲအဲ့ဟာလေးတွေကိုဒါဆရာတစ်ချက်ပြန်ပြီးတော့ဒါပြောပြပါမယ်မှာဆိုရင် CRD Geek for Geek ဒီ website ကနေ share ထားတယ်ပေါ့နော်ဒါ 7 best coding challenge website 2020ဆိုတဲ့ဒီ blog မှာသူကwebsite ခုနှစ်ခုအကြောင်းပေါ့နော်အဲ website ကတော့ဒါကိုယ့်ရဲ့ coding skill ကိုဒါ upgrade လုပ်လို့ရတဲ့ website လေးပေါ့နော် practice လုပ်လို့ရတဲ့ website လေးဖြစ်ပါတယ်နံပါတ်1ကတော့ top coder ပေါ့နော်စသဖြင့်ဒါ hacker rank ပေါ့နော်ခုနှစ်ခုရှိရဲ့အဲ့တော့ဆရာတော့ဒါဘယ်ရောက်တဘောကြလဲဆိုရင် hacker rank ကိုဒါတဘောကြတယ်ပေါ့နော်အဲ့တော့ hacker rank ကိုဆရာတို့နိုင်မယ်ဆိုရင်ဒါတို့တစ်ချက် click လိုက်ရင်ဒါ hacker rank ပွင့်သွားလိမ့်မယ်ပေါ့နော်ပွင့်သွားတဲ့အခါမှာဒါဆရာတို့ဒီမှာ login ရှိမယ် sign up ရှိမယ်ကိုကအကောင့်မရှိသေးဘူးဆိုရင်တော့ဒါဆရာတို့ဒီsign up လုပ်ပြီးတော့တာဝန်တောင်းလို့ရတယ်ပေါ့နော်တကယ်လို့ဒါဆိုအကောင့်မဖောက်ပါနဲ့တာဝန်ပြီးတော့ coding တွေကိုဒါ challenge လုပ်မယ်ဆိုလည်းရတော့ရတယ်ပေါ့နော်ဒါပေမဲ့ကိုကအကောင့်ဖောက်ထားတာတော့ပိုကောင်းတော့ပေါ့ကိုရဲ့ progress လေးတွေကြည့်လို့ရတယ်ပေါ့နော်ကိုရဲ့ဘယ် problem တွေကို solve လုပ်ပြီးသွားရလဲဆိုတာလေးကိုဒါဆိုကြည့်လို့ရမယ်ပေါ့နော်အဲ့တော့ကိုကအကောင့်မရှိသေးဘူးဆိုရင် sign up လုပ်ပေါ့နော်တကယ်လို့အကောင့်ရှိပြီးတော့ပြီဆိုရင်တော့ကို login အဲ့ဒါပဲတခါလေးဝင်လိုက်ရရပေါ့နော်အဲ့တော့ကို sign up လုပ်မယ်ဆိုရင်တော့ဒါ eဆရာဒီဟာလေးပေါ့နော်ဒီ Google လေးရှိရဲ့ Facebook ရှိရဲ့ LinkedIn ရှိမယ်ပေါ့နော်အဲ့ဒါနဲ့ဒါလောက်ပြီးတော့ပြီဆိုရင်ဒါဆိုဒီလိုလေးဖြစ်သွားလိမ့်မယ်အဲ့ခါမှာ log ရှိဒီမှာဆိုရင်ဒါကိုယ့်ရဲ့ dashboard ပွင့်သွားပြီးတော့ကိုယ့်ရဲ့လက်ရှိ rank ကဒီလိုလေးပေါ်နေမယ်ပေါ့နော်ပြီးရင်ကိုက point လေးဒါဆို problem solving point လေးတွေရမယ်ပေါ့နော်အဲ့တော့ဒါဆိုဒီမှာဆိုရင် hello world challenge ရှိမယ် play with character some with different two name မှာဆက်ပြီးရင်ဒါ challenge လေးရှိရဲ့ပေါ့နော်အဲ့ဒီဟာလေးတွေကိုဒါ challenge တွေရှိမှလေးဒါ easy တို့ medium တို့ပေါ့နော်တွေ့ရဲ့ခက်ခဲတဲ့ level လေးတွေကိုပြောထားတယ်ဒါဒီအောက်ဆုံးကဟာဆိုရင်တော့ဒါအခက်ခဲဆုံးပေါ့နော်အဲဒီ challenge လေးတွေကိုလည်းဒါဆို solve လုပ်လို့ရတယ်ပြီးရင်ဆို complete ပေါ့နော် complete ဆိုတော့သူများရဲ့နဲ့လည်းဒါဆိုရှင်းပြန်လို့ရတယ်ပေါ့နော်အဲရှင်းပြန်တဲ့အခါမှာဆို challenge လေးတွေကိုဝင် join မယ် join ပြီးတော့ကွာအချိန်ပုံမှန် C နဲ့ပတ်သက်တဲ့ challenge တွေပဲ join မယ်ဆိုရင်ဒါဆို C ကိုရွေးလိုက်မယ် C ကတော့ login မရှိတဲ့အတွက်ဒါအဲ့လိုမျိုးလေးပေါ့နော်အဲတော့ဒီ complete ဆိုတာနဲ့လည်းဒါဆိုဒီ coding challenge တွေဝင်ပြန်လို့ရတယ်ပေါ့နော်အပြင် certify certify ဆိုတော့ဒါတစ်ခုကိုလေ့လာရင်လည်းဒါ certificate တွေရတာမျိုးပေါ့နော်အဲတော့ကြာပါ basic note certificate ပေါ့နော် certificate မျိုးရှိပါတယ်အဲလောလောဆယ်ကတော့ဆိုတော့ဒါ prepare ကတော့ဒါခုလက်ရှိဒါဒီဟာလေးတော့ပြင်ဆင်ထားပေးရပေါ့နော် dashboard မှာအဲတော့ကိုက C ပဲဆိုတော့ဒီ prepare ကနေ C ဆိုတာလေးကိုနှိမ့်လိုက်မယ်ဆိုရင် C နဲ့ပတ်သက်တဲ့ဒီမှာ challenge လေးလေးရှိနေမှာပေါ့နော်အဲတော့ဒီ challenge လေးတွေကိုကိုက solve လုပ်မယ်ဆိုရင်ဒါ solve challenge ဆိုတာလေးကိုနှိမ့်ပေါ့နော်နိုင်ပြီးတော့မှသူကဒီမှာဒါရှင်းပြလိုက်မယ်ပေါ့နော်ဘယ်လိုလိုချင်တယ်ပြီးရင် output ကတော့ဘယ်လိုထွက်ရမယ်ပေါ့နော်ကိုကဒီ output အတိုင်းဒါဒီမှာရေးရမယ်ပေါ့နော် enter your code here ဆိုတဲ့နေရာလေးမှာလေအဲ့တော့အဲ့ဒါလေးရေးပြီးတော့မှဒါဆိုဒီမှာ code ကိုရေးပြီးဆိုရင်ဒါ code ကိုရင် run ကြည့်ပေါ့ run ကြည့်လို့ဒါသူထွက်စေချင်တဲ့ဒီအဖြေတိုင်းရတယ်ဆိုရင်ဒါ submit code ဆိုပြီးနိုင်လိုက်ရင်ဒါသူက code ကိုစစ်ပေးလိုက်မယ်စစ်ပြီးလို့မှန်းနေဆိုရင်လည်းဒါကိုရဲ့ဟောပါပေါ့နော်ကိုရဲ့ project ကနေဟောဖြစ်သွားမယ်ပေါ့နော်ဒီအဲ point ဒီดูรามั้ยพี่รอกว่าที่ problem address solve ลงไปแล้วဖြစ်ต่อมั้ยบ่เนาะเออไอ้ลูกမျိုးนี้ถ้าสมมุติ status มา solve ဆိုလဲ solve บ่เนาะไอ้လူမျိုးนี้ဖြစ်ต่อมั้ยไอ้လူนี้ถ้าสร้างជីလို့ရတယ်บ่เนาะအဲ့တော့ဒီကနေကိုယ့်ရဲ့ skill တွေကိုဒါ upgrade လုပ်လို့ရပါတယ် app ပြီးဆိုရင်เนาะဒါဆိုတင်တန်း set တက်တဲ့ကိစ္စบ่เนาะအဲ့တင်တန်း set တက်တဲ့ကိစ္စမှာ server ဒီ programming back ကိုပဲ set ထားခြင်းနဲ့ဆိုရင်เนาะဆိုတော့ဒီဒီ C programming ထက်အဆင်မြင့်တဲ့ဒီ Java programming ပေါ့နော်သူကတော့ OOP object oriented programming language အနည်းအားဖြင့်သူကဆရာတို့ဘယ်လိုပြောရမလဲ application တွေရေးတဲ့အခါဒါ software တွေရေးတဲ့အခါသူကအဓိကမတိမဖြစ်ထိထားမယ် concept တွေအများကြီးပါတယ်ပေါ့နော် object concept လေးတွေပါတဲ့အတွက်သူက C programming ထက်အများကြီးအဆင်မြင့်တယ်ပြီးတော့တင်ရမယ့်ဟာတွေကလည်းများတယ်ပေါ့နော်အဲ့တော့အနည်းဆုံးမကြိုက်တော့မှ1လခွဲလောက်အနည်းဆုံး1လခွဲလောက်ဒီတော့ရောက်သွားလိမ့်မယ်ပေါ့နော်အတူမှာဒါဆရာတို့ C programming ရထားတယ်ဆိုရင်တော့ဘယ်ထိတော့လွယ်မလဲဆိုရင် array ထိတော့လွယ်မယ်ပေါ့နော်ဒီနောက်ပိုင်း OOP ကနေစပြီးတော့မှဒါဆရာတို့အစ်စ်အစမ်းနေဖြစ်မှာပေါ့ခတ်တယ်လို့တော့မဟုတ်ပါဘူးအစ်စ်အစမ်းလေးဖြစ်တာပေါ့နော်အဲကိုက C programming ကိုရထားတယ်ဆိုရင်တော့ Java လည်းမခတ်ပါဘူးပေါ့နော်အဲ့တော့ကိုက programming ရဲ့တဘောတရားကိုတီးထားတော့လေအဲ့တော့ဆရာက Java ကိုစက်တက်မယ်ဆိုရင်လေဒါဆရာတို့ဒီတင်တန်းကြီးကတော့ဒါဆရာတို့ဒီတင်တန်းနာဟောင်းဆိုရင်ဒါငါတောင်းမယ်ပေါ့နော်ဒါတောင်းဒါပေါ်နေရမယ်ပေါ့နော်အဲ့တော့ဒါ Java မှာဆိုရင်တော့ဒါဆိုဒီ desktop application တွေ mobile application တွေပြီးဆို big data processing embedded system ဆိုအောင်စပြင်အဲ့ဒီမှာအဲ့နေပယ်ဒီမှာတောင်းနေပေါ့နော်အဲ့တော့ကိုက Java programming language ပတ်ပတ်နိုင်ရထားတယ်ဆိုရင်လည်း
ဒါဒီတခြား OB နဲ့ဆိုင်တဲ့ဘယ် language မဆိုတာပြန်လောက်ရတာလွှဲသွားပြီပေါ့နော်ဟိုကဒီရေးပုံရင်းနေပြီးကွာသွားမယ်ဒီ OB concept တွေကတော့အတူတူပဲဆိုတော့လေအဲ့တော့ဒါဒီဟာလေးကို set တက်ခြင်းလည်းရတယ်ဒါမှမဟုတ်ကွာ software development back ခြင်းပေါ့နော် development back တာဆိုတော့ဒီဟိုပါပေါ့နော် development ဘာတွားခြင်းလဲဆိုရင်တော့ server ဒီ website ရေးတဲ့အပိုင်းလေးတွားလို့ရတယ်ပေါ့နော်ဒီ browser တော့ front end web development ကိုပဲဒါဆရာဖွင့်ထားတယ်ပေါ့နော်အာဒီလာကောင်းရင်တော့ဒါဆိုဒီဒီဟိုပါပေါ့နော်အဲအဲ့မှာဆိုရင်တော့ဒါ back end ပါပါလာတော့မယ် front end တော့ဒါ UI ဆွဲတဲ့အပိုင်းနေပဲပါအောင်မယ်ပေါ့နော် back end ဆိုရင်တော့ဒါ data အတွင်းထုတ်တယ်ဒါ data တွေ update လုပ်တဲ့ဟာတွေ database တွေပါလာတော့မယ်ပေါ့နော်အာဒီ front end web မှာဆိုရင်လည်းဒါဆရာတို့ကဒါအချိန်ကတော့ဒါအနည်းဆုံး1လတော့ကြာမှာပဲဒါဒီမှာ7 week လို့ရေးထားပေးမယ်အနည်းဆုံး1လကြာလိမ့်မယ်ပေါ့နော်အဲ့မှာဆိုရင်လည်းဒါ HTML နဲ့တင်ရမယ် CSS တွေတင်ရမယ်သူတို့နောက်ခုပြီးပြီဆိုရင်ဒါ project လေးလုပ်ရမယ်အဲ့ပြီးရင် JavaScript လို့ခေါ်တဲ့ဒါ programming language တစ်ခုကိုတင်ရလိမ့်မယ်ပေါ့နော်အဲ့ပြီးပြီဆိုရင်လည်းဒါ JavaScript နဲ့ပတ်သက်တဲ့ project လေးလုပ်ရမယ်အဲ့ပြီးဆို Bootstrap ဆိုတဲ့အလေးဒါအနေချင်းတင်ရမယ်ပေါ့နော်ပြီးရင် Bootstrap နဲ့ပတ်သက်တဲ့ project လေးတစ်ခုလုပ်ရမယ်အဲ့အဲ့ဒါလေးပေါ့နော်အဲ့တော့ဒါဒီဟာလည်းအများကြီးပဲပေါ့နော်ဒီမှာဒါဆရာတော်တော်လေးပဲရေးထားဒီဟာလေးဒီတစ်ခု HTML တစ်ခုပြီးဖို့အတွက်ကိုတော့အများကြီးပဲပေါ့နော်ဆယ်ရက်လောက်တော့ရှင်းပြရပါလိမ့်မယ်လို့ပေါ့အဲ့တော့ဒီ front end web ကိုဒါဆရာတို့ဟို front end back ပေါ့နော်ဒါ web application တွေရေးတဲ့အခါဒါဒါဆရာတို့တောင်းမယ်ပေါ့နော် website တွေရေးတဲ့အခါမှာအမှဆိုရင်ဆရာတို့ဒီ html နဲ့ css တွေ jQuery တွေ javascript တွေ bootstrap တွေစသဖြင့်ဒီဟာလေးတွေကိုဒါဆိုလေ့လာရမယ်ပေါ့နော်အဲဒီဟာကိုလည်းပဲဒါ set တက်မယ်ဆိုရင်တော့ဒါတင်နေတာဟောင်းနေနဲ့ဒါဆရာတို့ဒါတင်နေကြတော့ငါတောင်းမယ်ပေါ့နော်ဒါတောင်းတော့ဒါ discount ရမယ်ပေါ့နော်အဲဆရာတို့ bonus အနေနဲ့ဒါငါတောင်းမယ်ဒါငါတောင်းနဲ့ enroll လုပ်ခွင့်ရမယ်ပေါ့နော်အဲတော့ဆရာတို့တင်နေ set တက်မယ်ဆိုရင်တော့အချာဘာဘက်ကိုတွားခြင်းလည်းရပါတယ်ဒီ front end web ဘက်ကိုတွားခြင်းလည်းရပါတယ်ဆရာရဲ့ recommendation ကိုပြောပါဆိုရင်เนาะဆရာကတော့ဒီအဲ front end web ကိုပဲတွားသိခြင်းနေပေါ့เนาะဘာလို့လဲဆိုတော့ UI ညီဆွဲတဲ့အပိုင်းညီပါလာပြီးဆိုတော့ပို့ပြီးတော့ပြောစရာကောင်းတယ်ပို့ပြီးတော့မှဒါလေ့လာလို့ပို့ပြီးတော့ကောင်းတယ်ပေါ့เนาะအဲ့တော့ဒီဟာဒီ front end back end နှစ်ခုလုံးပြီးပြီဆိုမှဒါ java ဘက်ကိုကူးခြင်းကူးပေါ့เนาะအဲအဲ့လိုမျိုးလေးဒီဟာလေးတွေလေ့လာရင်းနဲ့လည်းဒါကိုယ့်ရဲ့ coding skill လေးကိုဒါဖြည်းဖြည်းချင်းပြန်ဖြည့်ပေါ့เนาะအဲ့လိုမျိုးလေးဒီ C ဆိုလဲ C ပေါ့เนาะအဲ့ဒါကလို့ front end web မှာဒါ javascript နည်းနည်းတင်ထားတယ်ပေါ့နော်အဲ့တော့ javascript ရပြီဆိုလဲ javascript နဲ့ပတ်သက်တဲ့ challenge လေးဖြည့်ချလို့ရတယ်ပေါ့နော်အဲ့တော့အဲ့လိုလေးရှိပါမယ်အဲ့တော့ dpo လေးကတော့ဒါဆရာတို့ဒီ c programming ကိုတင်ပြီးတော့ပြီဆိုရင်ပါဆက်လောက်ရမလဲဆိုတာလေးရဲ့ဒါ tenant set တက်မယ်ဆိုရင်ပါ set တက်တင်တယ်ဆိုတာလေးရဲ့ကိုပြောပြပေးရဖြစ်ပါတယ်အဲ့ဒီ website link တစ်ခုကိုဒါဆရာ resource link မှာတင်တာပေးမယ်ပေါ့နော်ဒီ video ရဲ့အောက်မှာ resource link မှာတင်တာပေးပါမယ်အားလုံးကျေးဇူးတင်ပါတယ်